ကျွန်တော်လွမ်းတာပေါ့ဗျာအခုအချိန်မှာကျွန်တော်ဟိုတချင်းနဲ့ပတ်သက်ရအောင်မှာလीအကျိုးကတော်တော်စောစောတော့လုတ်ခဲ့ရနော်သူအဲ့အချိန်မှာဥကျိုးဟိုတချင်းဆိုတဲ့အချိန်မှာတကယ်နာမည်ကြီးအစိုးရတွေညာကြီးပဲနော်ရွှေရှားသောမြေမာရီကိုချောခေါင်းတဲ့ချင်းလမ်းပြောင်းလဲအမြင်ရကြည့်ရအဲ့ကြားထဲမှာမင်းသားကြော်ဟိန်းဆိုပြီးတချင်းထဆိုတာနော်အဲ့ဒါမလွယ်တဲ့ကိစ္စ နည်းနည်းလေးရော့နည်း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 ရော့တာနဲ့များများပြည့်စည်သွားမှာဒီကဘာလောကဒေါ်ကျွတ်မေဆွေဘဝတိပဲရှီယမေဒီဒီလာထဲမှာဥကျော်မွေးနေဆိုရင်ကျွန်တော်လက်ဒီလာတယ်မွေးရအဲ့လိုမျိုးဒါမှမဟုတ်ခါခါသူပြောဘူးရေပေါ့နော်ဒီအဲ့အောင်နဲ့မင်းကျွန်တော်မွေးနေတစ်ခုလို့ကျွန်တော်အစမ်းနေပါရေထူတာကိုတုံးသက်ငါးလမ်းထဲမှာအဲ့ဒါသူသိသွားတဲ့ခါကျတော့အဲ့အောင်နဲ့မင်းဂျူလိုင်ဘွားဟုတ်တယ်ပ
င်းငံနေရတယ်မွေးရလာချင်းတူးနေတာပေါ့ဗျာဥကျော်လည်းကျွန်လိုက်ွားကျွန်တော်လည်းကျွန်လိုက်ွားပေါ့ဥကျော်ကလည်းကျွန်တော်အိမ်မှာဆွန်ကျွေးတွေပါရှိနေဥကျော်မဖိတ်ဘူးဖိတ်လည်းလာမှာမဟုတ်တာအဲသူကပြောတော့ပြောဘူးတယ်ရိုက်နေကြအဲ့ကောင်ကလည်းအလူတွေပါရင်တော့ငါမဖိတ်ဘူးလေမဟုတ်ဘူးပါတယ်ဖိတ်နေဥကျော်လာမှာမဟုတ်တာအေးဟုတ်ပါတယ်ဥကျော်ဟိနေကကျွန်တော်တို့စပြီးတော့စုံနေပုံစံမျိုးပုံစံကတော့ကျွန်တော်ကကိုသားကြီးဟိုဒွေးနဲ့အရင်ရိုက်ခွင့်ရတာအဲကျော်စုံလင်းဆိုနာမည်နဲ့ရိုက်တဲ့အချိန်မှာလေဒွေးနဲ့အရင်ရိုက်ခွင့်ရတာအဲ့ဒါတတ္တိယမျက်နှာဆိုတဲ့ဇာကားပေါ့နော်အဲ့တတ္တိယမျက်နှာဆိုတဲ့ဇာကားမှာဒါကျွန်တော်နဲ့ဟိုကိုသားကြီးနဲ့ဒွေးနဲ့စဆုံတဲ့ကားပေါ့အဲ့မှာကျွန်တော်ကမင်းသမီးကကြတော့အဲကျွန်တော်ဆက်ဟိုပါပေါ့နော်ကျွန်တော်ရိုက်ပေးနေအဲ့ဒီမှာအင်ဒရာကျော်စင်ပေါ့အင်ဒရာကျော်စင်ကအဲ့ဒါကျွန်တော်နဲ့ဆက်ဆက်ချင်းသူရိုက်တဲ့ကားကအဲမင်းဟိမ့်နဲ့မင်းသားမင်းဟိမ့်နဲ့အဲဇာကားတကားပေါ့နော်အဲဇာကားတကားရိုက်တယ်ရိုက်တဲ့အချိန်မှာအဲအင်ဒရာကျော်စင်ရဲ့ဒီသူ့ရဲ့နုပညာပါရမီပေါ့အဲကျွန်တော်လည်းသဘောကျတယ်အရှိမသူကဟိုဟာချစ်တော်အယ်ဒီတာနဲ့ဟိုဗါလဲဟိုအနိုင်မဲ့ဒီဇလန်တို့နှစ်ခုပဲသူကထွက်ထားရသေးတာအဲဟိုဗီဒီယိုတို့ရုပ်ရှင်တို့စရိုက်တယ်ဆိုဗီဒီယိုတို့ဗါလို့စရိုက်တယ်ဆိုကျွန်တော်နဲ့အမြဟိုစစချင်းသူလိုဖြစ်သွားတာပေါ့ဗျာအချိန်မှရိုက်ထားတဲ့အခြားရိုက်ထားတဲ့တကားကတော့လက်ဆမတက်ဘဲနဲ့ရက်သွားတာဆိုတော့ကျွန်တော်နဲ့ကအပြည့်ဝမှာကျွန်တော်နဲ့စရိုက်လို့ဖြစ်တာပေါ့အင်ဒရာကျော်စင်ကအဲ့မှာဒွေးနဲ့အင်ဒရာကျော်စင်နဲ့မင်းဟိန်းနဲ့အဲ့တတ္တိယမျက်နှာဆိုရဲ98အဒရမာဇာတ်ကောင်ဥကျော်ဟိန်းကជីမိသွားတာជីမိသွားတဲ့အချိန်မှာကျွန်တော်ကိုခေါ်တွေ့တာပေါ့ဗျာခေါ်တွေ့တော့အဲ့ဒါသူနဲ့ရောရိုက်ဖို့ဆနာရှိလားဆိုတော့ကျွန်တော်ရိုက်ချင်တာပေါ့ကိုယ်တည်းအဲ့ဒါဒီလိုမျိုးဒီလိုသဘာဝင်းဝါရင်တကယ်ကိုပြည့်စုံတဲ့ perfect ဖြစ်တဲ့အနုပညာရှင်နေတာကျော်ရိုက်ချင်တာပေါ့ဆိုတဲ့အချိန်မှာဇာလန်းဆွေးနွေးကြဇာလန်းဆွေးနွေးကြတော့တော်တော်ကြရတယ်ဇာလန်းဆွေးနွေးရတဲ့ကိုအခောက်ပေါင်းမယူတတ်နိုင်ဘူးကျော်ရဲ့အိမ်ထဲကိုကျွန်တော်ရောက်တာအဲသူကြိုက်လိုက်ဟုတ်တယ်အဲ့ကဘာဖြစ်နေလဲခဏခဏရောက်အဲ့ဇာလန်းဆွေးနွေးရတဲ့ပတ်သက်ပြီးကျွန်တော်တကယ်ရင်စိုးကြောဇာလန်းပါတယ်အဲသူလည်းပါတဲ့အခောက်တွေပါတယ်အဲ့တော့ဥကျော်ကပြောပြလိုက်ကျွန်တော်ကမကြိုက်လိုက်ကျွန်တော်ပြောပြလိုက်ဥကျော်ကတိတ်လက်မခံချင်လိုက်နဲ့အဲ့လိုဖြစ်လာနေတယ်မှာနောက်ဆုံးကြတော့ကြားခွင့်ပေးပါဆိုရင်98အဖေနဲ့ခတ်ဆိုးဆိုးတမီပေါ့ဆိုးတဲ့တမီရိုင်းတဲ့တမီမဟုတ်ဆိုးတဲ့တမီနဲ့အဖေနဲ့ကြားခွင့်ပေးပါဆိုတာအဲမိဘတွေကတာသမီတွေစီကကြားကျင်တဲ့စကားကိုမိဘတွေကြားနိုင်တဲ့အချိန်မှာကြားခွင့်ရှိတဲ့အချိန်မှာတာသမီတွေကပြောပေးနိုင်ရမယ်ပြောပေးရဒီအခြားခြားသော1500ဘီလိန်တို့ဘာတို့ကနည်းနည်းတက်ပါသေးရဲ့98မှာဘီလိန်လောက်ရတာတော်တော်ဆိုးတယ်အဲဆိုမိဘမေတ္တာကိုကနောကောစားလုတ်တဲ့မတိတတ်တဲ့သာသမီဗီလိန်ကနည်းနည်းဟိုရိုက်ရတာနည်းနည်းဟိုပါဘောနော်အန္တရာယ်ရှိတယ်အဲဆိုပြီးတဲ့မုံလောက်တယ်အချစ်ကြောင့်ဗီလိန်ဖြစ်တာတွေဘာတွေကခွလွလို့ရသေးတယ်1500ကြောင့်ဗီလိန်ဖြစ်တာတွေခွလွလို့ရဟာလားအဲ့မှာအင်ဒွာကျော်စင်ကလည်းအဲ့လိုကျွန်တော်ယုံကြည်မှုတစ်ခုနဲ့ပဲဦးဝဲအဖြေကိုမပါတာနော်အဖေပေါ်မှာဆိုးတာမှာရသလောက်ဆိုးတာအဖြေမပါဘူးနော်ဦးဝဲ ending ကြမှာ dialogue လေးတစ်ခွန်းပဲဒါလေးပဲကိုပြန်ဖြည့်ရရှိတာရတယ်ငိုယုံပြီးသားရိုက်မယ်လေအဲ့လိုမျိုးပေါ့နော်ယုံကြည်မှုနဲ့ပူပေါင်းပြီးတော့ဥကျော်နဲ့အဲကျွန်တော်စပြစ်တယ်ကားပေါ့အဲ့အနေစလိုက်တာအိုက်ကားကလည်းထွက်လာတော့ဟိုထိုင်ရအောင်မြင်တဲ့အထဲမှာပါတယ်ပေါ့နော်ဆိုတော့အဲ့အနေအိုက်ကြားခွင့်ပေးပါနေစလိုက်တာဥကျော်ရင်းနဲ့ကျွန်တော်နဲ့ကဥကျော်ဟိုတာနာပေါင်းနဲ့မဝင်ခင်အချိန်အထိပေါ့နော်အဲ့တော့ဘယ်လိုပြောမလဲဆိုတော့ဟိုလွန်ခဲ့တဲ့ကျွန်တော်ဥကျော်ရဲ့ဟိုအနုပညာအတွေ့အကြုံပေါ့နော်နှစ်ကိုနည်းရမှာမဟုတ်တာဗျာ30 40အဲ့ဒါအဲ့လို
အဲ့လိုအတွေ့အကြုံတွေကိုကျွန်တော်ကအဲ့လိုနှစ်တီကိုအဲ့လိုနှစ်တီမှာရှိခဲ့เสียမလို့ပဲနဲ့ဥကျော်စီကကျွန်တော်ကအကုန်ဟိုတည်ခွင့်ရအဲဥကျော်ကကြတော့ကျွန်တော်တို့ရဲ့လက်ရှိလေပတ်နေတဲ့ဟလာဟိုဥကျော်တို့ကအပြင်ထွက်လို့ရတဲ့လူတွေမဟုတ်တဲ့အခါကျတော့လက်ရှိအပြင်ပါမှာပဝန်းကျင်မှာဟလာဖြစ်ပြနေတဲ့အဖြစ်ပြတွေအာလူမှုရေးတွေအကိစ္စအဝဝတွေကိုကြာတော့ဥကျော်ကကျွန်တော်စီကပြန်ပြီးတော့ဟိုနားထောင်ရတယ်ပေါ့နော်အဲ့လိုလူကျွန်တော်နဲ့ဥကျော်နဲ့အဲ့လိုပေါင်းစည်းခဲ့တာပေါ့အခုမွေးနေ့ဆိုတော့ဒါဥကတော်မောင်ကြီးပြောလို့ကျွန်တော်သိတာကျွန်တော်မသိဘူးဥကျော်ကလည်းကျွန်တော်အိမ်မှာဆွန်ကျွေးတွေပါရှိနေဥကျော်မဖိတ်ဘူးဖိတ်လဲလာမှမမှုတာအဲ့သူကပြောတော့ပြောဘူးတယ်ရိုက်နေကြအဲ့ကောင်ကလည်းအလူတွေပါလို့ငါမဖိတ်ဘူးလေမဟုတ်ဘူးပါတယ်ဖိတ်နေဥကျော်လာမှမဟုတ်တာအေးဟုတ်ပါတယ်အဲ့သူကျွန်တော်လည်းအဲ့လိုမျိုးတွေဟိုအချို့ကိစ္စတွေ understood ဖြစ်နေတာရှိဒီလာထဲမှာဥကျော်မွေးနေ့ဆိုရင်ကျွန်တော်လည်းဒီလာထဲမွေးရတာဟုတ်လားအဲ့ချိုလိုက်တာအဲ့လိုမျိုးဒါမှမဟုတ်ခါခါသူပြောဘူးရေပေါ့နော်ဒီအောင်နဲ့မင်းကျွန်တော်မွေးနေ့တစ်ခုဆိုကျွန်တော်ကစမ်းနေပါလှူတာကို35လမ်းနေမှာအဲ့ဒါသူတိသွားတဲ့ခါကျတော့အောင်နဲ့မင်းချိုလိုက်ဘွာဟုတ်တယ်ပြီးတော့အဲ့ဒါမဟုတ်လေမင်းနဲ့ငါတချို့နေရာကြီးတူနေလို့ငါထင်တာကိုငါထင်နေရတဲ့မင်းနဲ့ငါနေရတဲ့မွေးရလာချင်းတူနေတာကိုဥကျော်လည်းချိုလိုက်ဘွာချိုလိုက်လည်းချိုလိုက်ဘွာပေါ့နော်ဒါအခုမှဂျုံလို့ပြောပြတာပါအရင်တော့ဥကျော်နဲ့ကျွန်တော်နဲ့ပေါင်းစည်းခဲ့တယ်ဆိုတာအာကျွန်တော်တို့ plot တစ်ခုရဥကျော်ကကျွန်တော်နဲ့ရိုက်တဲ့အချိန်မှာဥကျော်ကျွန်တော်ရိုက်ခွင့်ရတဲ့အချိန်မှာအသက်50ကျော်ပါလေ။ဆိုတော့ကျွန်တော်တို့ဒီမှာဟိုရုပ်ပြတွေဝတ္ထုတွေကဒီအသက်အရွယ်ကိုမြင်သာထားရတာဘယ်ရှိမလဲ။အဲကျွန်တော်အဲ့ဒါနောက်နိုင်ငံခြားအကောက်လေကျွန်တော်တို့ကမလုပ်ဘူးဥကျော်လည်းအဲ့ဒီတိတ်မကြိုက်ဘူးအဲ့လို copy လုပ်ရင်တိတ်မကြိုက်ဘူး။ဆိုတော့ကျွန်တော်လည်းအဲ့ဒီလုံးလေးလုံးထားမရှိရဲ့ခါကြောင့် site ထုတ်ရတာ။ကျွန်တော်အပြင်မှာကြားရတဲ့သိရတဲ့အဖြစ်အပျက်တွေလူနဲ့လူပဝန်ကျင်တွေမှာဖြစ်တဲ့အဖြစ်အပျက်တွေကိုပဲကျွန်တော်တို့ကအဲ့ဒါတွေကိုပဲကျွန်တော်ကဖန်ပြီးတော့အဲ့လိုအုံးနေပြီးစားတာသူနဲ့ဦးကျော်နဲ့ကျွန်တော်နဲ့ကအဲ့ဒါအခန်းစဉ်တစ်ခုစပြီးတော့တစ်ခုရပြီဆိုဦးကျော်ကျွန်တော်ဒါရတယ်သူကလည်းသူရလာရှင်းတယ်ကျွန်တော်ဟဲ့ငါဒီတစ်ခုတော့ရတယ်ဟဲ့မင်းအဲ့ဒါကိုမင်းဘယ်လိုလုပ်မလဲအဲ့လိုမျိုးတွေပေါ့နော်ဘယ်လိုနဲ့ရိုက်မလဲငါတို့ဆိုအဲ့လိုမျိုးနဲ့ပြန်လန်ဟိုကိုင်းကြုံမင်းကြုံကိုင်းမင်းနဲ့ကျွန်တော်တို့ဟိုချိတက်ကြတာ4-5နှစ်ပဲ4-5နှစ်ဆိုတော့နေရမှာမဟုတ်တော့4-5နှစ်မှာတော့ကအများကြီးထွက်သွားတာအများကြီးတော့တာသူကတလားမှာကျွန်တော်ကတခြားမင်းသားနဲ့ကိုမရိုက်ရအောင်ဘာလို့ဆိုတော့ company 4-5ခုကပြောကြော်စောလင်းနဲ့ဥကျော်သွားဆီယံသွားပြီးကျွန်တော်သားတပြားမှဆီယံမရတာဥကျော်ပဲသွားပေးတာကျွန်တော်နာမည်နဲ့ယူရအဲ့ပေးပြီဆိုတော့ဥကျော်ဖုန်းဆက်ရောငါ့ကိုကိုခင်ဆိုင်လာပေးသွားပြန်ပြီဟောမင်းနဲ့ငါကရောကိုဦးကြီးလာပေးသွားပြန်ပြီရောမအင်းဝင်းလာပေးသွားပြန်ပြီအာရောဟိုကကိုစိုးတန်းတို့လာပေးသွားပြန်ပြီအဲ့လိုမျိုးနဲ့တူးကြည့်ရနေတာဆရာမေအဲ့လိုအဲ့ဒါနဲ့အတနှစ်ပြီးတစ်နှစ်ခြာတစ်ပတ်လဲနေရကျွန်တော်ကအဲ့ဒါတွေအကုန်လိုက်ရှင်းရတာလေဟောကျွန်တော်လည်းဆင်ရရထားတာဟုတ်လေကောင်းလေနော်ကိုကိုနဲ့ဟုတ်ကြတယ်တွေးလိုက်တယ်အတွေးတိုင်းလိုလိုပါလေဟိုရောက်သွားတဲ့ကားနဲ့လဲလဲဟုတ်ကဲ့ဟိုကအဲ့အဲ့ဟိုနေပါရော့သွားတဲ့ကားကြီးတော့ရှိတာပေါ့နော်ကျွန်တော်အာမင်ရတဲ့ကားကြီးတော့ရှိတာပေါ့ဒါပေမဲ့ဟို၅ကားမှာအဲ3ကားတို့အဲ့ဒါတစ်ခါကျ4ကားတို့အဲ့အဲ့လိုမျိုးတွေဟိုရှိပါတယ်။ဒါဆိုအဲ့ဒါကဟိုတယောက်စိတ်ကိုတယောက်တိပြီးတော့အလုံးလောက်ရတာအဲ့ဒါအာတာချက်ပဲ။ဥကျော်စိတ်ကိုကျွန်တော်တိတယ်ကျွန်တော်စိတ်ကိုဥကျော်တိတယ်။နောက်ပြီးပြိသက်တီကိုတိအောင်ကျွန်တော်တို့နှစ်ယောက်စလုံးလေ့လာတယ်။အဲ့ဥကျော်လည်းသူ့အတွေ့အကြုံနဲ့သူ့သဘာနဲ့ပြိသက်တီရဲ့ပြိသက်တီကိုလေ့လာတယ်။အဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကျွန်တော်စတယ်ကဒီဟိုဒရမာနဲ့စခဲ့တာဥကျော်တို့နဲ့ဆိုတော့ကျွန်တော်တို့ကဒီ drama နဲ့လေပတ်တဲ့ရေးစီးကြောင်းတွေမှာလည်းကျွန်တော်ပါခဲ့တယ်။နောက်ဒီခုနပြောတဲ့ရုပ်ရှင်ဟာလား comic ဟာတာရုပ်ရှင်မှပဲလက်ခံပါတယ်ဆိုတော့အဲရေးစီးကြောင်းတွေမှာလည်းကျွန်တော်ကပါခဲ့တယ်။အဲ့တော့ဘာကြောင့်အဲ့လိုတွေပါခွင့်ရလဲဆိုတော့ခုနပြောတဲ့ဟိုကျွန်တော်တို့အောက်သက်ကြီးခဲ့တာပေါ့ဗျာ။ဝင်းစာကိုဖြစ်နိုင်တယ်လို့ဖြစ်ခဲ့တာပေါ့။အဲ့ကြောင့်မို့လဲဥကျော်ဟိန်းတို့ကိုဟိုဒွေးတို့နဲ့ရုပ်တရက်တွေ့တဲ့အချိန်မှာကျွန်တော်သူတို့စိတ်တိုင်းကြနေပါဖြစ်အောင်ကျွန်တော်ရိုက်ပေးနိုင်ခဲ့တာပေါ့နော်သူတို့လည်းဒါကြောင့်မို့ကျွန်တော်နဲ့ရှေ့ဆက်ပြီးတော့လက်တွဲကြတာပေါ့သူတို့စိတ်တိုင်းကြတယ်နောက်ပြိတ္တရဲ့အစာပြိတ္တရဲ့ဟိုစိတ်ကိုသိအောင်လေ့လာပြီးတော့မှကျွန်တော်တို့ကပြိတ္တအတွက်ပေးသင့်တဲ့ message ပေါ့အစိတ်တောင်မဖြစ်မဲ့ကိစ္စမျိုးကိုကျွန်တော်ကအဲသိချသတိထားရှောင်ပြီးတော့ကျွန်တော်ကအဲ့လိုခြိတက်ခဲ့ကြတာပေါ့အဲဒါကြောင့်ဒီနေ့ဥကျော်ရဲ့မွေးနေ့မှာဒီဥကျော်နဲ့ကျွန်တော်နဲ့အလုပ်လုပ်ခဲ့ဘူးတဲ့အကြောင်းလေးတွေပြန်ပြောခွင့်ရလဲဥကျော်ကိုကျွန်တော်လွမ်းတာပေါ့ဗျာအခုအချိန်မှာကျွန်တော်ဟိုတချင်းနဲ့ပတ်သက်ရင်တော့မှလေဥကျော်ကတော်တော်စောစောเนาะလုပ်ခဲ့တာเนาะမဆွေလူဘဝကိုအချို့ရှိဘူးမဆွေတခုလို့ဆောင်းရ
ချက်ပါလေဟောအဲ့အချိန်မှာဥကျော်ဟိုတချင်းဆိုတဲ့အချိန်မှာတကယ်နာမည်ကြီးအဆိုတော်တွေအများကြီးပဲเนาะဟိုမိုနိုတွေရောစတူဒီယိုတွေရောအုံကျူးတွေရောကော်ပီတွေရောဆိုတဲ့တကယ်နာမည်ကြီးအဆိုတော်ယောက်ျားလေးမိန်းကလေးအဆိုတော်တွေအများကြီးเนาะအဲ့ကြားထဲမှာမင်းသားကျော်ဟိန်းဆိုပြီးတချင်းထဆိုတာเนาะအဲ့ဒါမလွယ်တဲ့ကိစ္စနည်းနည်းလေးရော့ဟိုနည်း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 ရော့တာနဲ့များများပြက်စီးသွားမှာwe jaga loka lo ache sha phwe phi swe loka di da to ya set so lo le ya ma mo da mae ai ma jaw hin de jaw hin so le tachin jaw hin tachin so bi lo mo thu daw ma chao sia yi ya aku ma pyan na daw na daw le ai tan mo le ya da le ti aku chain di le pyan so ni ja de tachin ni shi ni do mae na daw ni ja do mae chano aku aku ho ta khu khu sait ho sait che ma tachin na daw chin na u jaw tachin ni na daw ma ba so da ta na ri အော် message တွေဟိုမျိုးစုံပါတယ်ဗျာ။နောက် emotion တွေတချင်းနဲ့ပတ်သက်နေတယ်။နည်းနည်းမှမလျော့ခဲ့တဲ့ဟိုဆရာကြီးပေါ့နော်။ဒါမှမဟုတ်လည်းလူမရှိတော့မှနာမည်အခုချိန်ကြီးရှင်းတန်နေတော့မယ်လေ။ဟုတ် radio တွေဆိုတယ်လေစိတ်ညာလို့မှတ်မှာလားတခုတ်တယ်ပဲ။ဟုတ်တယ်။တခုတ်တယ်ရတယ်တစ်သက်လုံးတည်သွားတယ်။ဒါပဲဒါပဲအခုချိန်ကြီးပြန်နားထောင်လဲပြန်အောင်စော်သေးတယ်။စိုးနေကြသေးတယ်တည့်ရမှာ။အာအဲ့ဒါကြီးလေအဲ့ဒါဒါမှမဟုတ်လည်းဟိုကြော်ဟိန်းဆိုတာလေတောင်းတောင်းနေတော့ကြော်ဟိန်းမဟုတ်ဘူးပေါ့နော်။အလူပညာနဲ့ပတ်သက်ထားခဲ့တဲ့ထားခဲ့ဘူးရဲ့စိတ်ကြီးကကြောက်စရာကြီးလားအဲ့စိတ်ကိုကျွန်တော်တို့ကလည်းဟိုဟိုမှီသိင်းတော့မှီလိုက်တဲ့အတွက်အဲ့အရေးကိုလည်းကျွန်တော်တို့ကခိုသိင်းတော့ခိုခွင်းရလိုက်တဲ့အတွက်ဒီအချိန်မှာကျွန်တော်တို့လုံးတဲ့အချိန်မှာလည်းအဲ့ဒီစိတ်တွေအဲ့အရေးအယောင်တွေကျွန်တော်တို့ဟိုပြန်ပြီးတော့ကျွန်တော်တို့အတွက်တွန်းအားဖြစ်တာပေါ့နော်အဲ့ဟုတ်ပါဘူးကိုယ်လေးကြီးကလည်းကျွန်တော်တို့ဥကျော်ဟိန်းကောင်းရမွန်ရာဌာနမှာကောင်းရမွန်ရာဘုံဌာနမှာရှိနေပြီးတော့ဒီတဲ့ပို့ပြီးအဆင်မြင့်တဲ့ကောင်းရမွန်ရာဘုံဌာနတွေလည်းဆက်လက်ပြီးတော့ကူးပြောင်းနိုင်ပါစေလို့လည်းကျွန်တော်ဒီနေ့ကနေပြီးတော့ဆန္ဒပြုပေးပါတယ်